အားလုံးပဲမင်္ဂလာပါခင်ဗျာချက်စီးတင်းကိုချစ်မြတ်နိုးအားပေးနေကြတဲ့ချက်စီးချစ်ပရိသတ်တွေချက်စီးချစ်ညီကိုတွေအားလုံးကိုကျွန်တော်ရဲ့ CPTV YouTube Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီဗီဒီယိုလေးတွေမှာတော့ဒီကနေ့ညနေထိနောက်ဆုံးရရှိထားတဲ့ချက်စီးသတင်းလေးတွေကိုစူးစီးဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဆိုတော့ဗီဒီယိုလေးမစတင်ခင်ထုံးစံအတိုင်းပဲကျွန်တော်ရဲ့ CPTV YouTube Channel ကတော့ချက်စီးအကြောင်းအရာတွေချက်စီး Transfer News တွေပွဲကြိုသုံးသက်ချက်တွေနဲ့ပွဲပြီး reaction တွေကိုချက်စီးအသင်းတီးတန့်တင်ဆက်ပေးနေတဲ့ Chelsea Fan YouTube Channel လေးဖြစ်တာကြောင့် Chelsea တင်းကိုအားပေးကြတဲ့ Chelsea ချစ်ပရိသတ်တွေ Chelsea ချစ်ညီကိုတွေအနေနဲ့ကျွန်တော်ရဲ့ CPTV YouTube Channel ကို Like and Subscribe ပြုလုပ်ထားပေးပြီးတော့ Chelsea အကြောင်းအရာတွေ Chelsea သတင်းတွေကိုကြည့်ရှုအားပေးနားဆင်လို့ရပါတယ်ဗီဒီယိုလေးတွေကိုလည်းကြိုက်နေတတ်တဲ့ဆိုလို့ရှိရင်တော့ Chelsea Group ထဲမှာ Share သွားပေးခြင်းအဖြစ်ကူညီပေးခဲ့လို့ရပါတယ်ဆိုတော့ဒီကနေ့ညနေထိနောက်ဆုံးရ Chelsea သတင်းတွေကိုပြောရမယ်ဆိုရင်တော့ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ Chelsea တင်းဟာ Brentford အသင်းကိုအနိုင်ရရှိခဲ့ပြီးတဲ့နောက်ဒီလန်ဒန်ကလပ်တွေနဲ့တွေ့ဆုံထားတဲ့ပွဲတိုင်းမှာလက်ရှိအချိန်ထိအနိုင်ရရှိတယ်ဆိုတဲ့မှတ်တမ်းကိုပိုင်ဆိုင်ထားတာပဲဖြစ်ပါတယ်။ Chelsea အသင်းအနေနဲ့ယာဒီအစမှာကျွန်တော် Crystal Palace အသင်းကိုအိမ်ကွင်းမှာ3ဂိုးမရှိနဲ့နိုင်တယ်။အဲဒီနောက် Arsenal အသင်းကိုအဝေးကွင်းသွားကစားပြီး2ဂိုးမရှိနဲ့နိုင်တယ်။အဲဒီနောက် Spurs အသင်းကိုကျွန်တော်တို့အဝေးကွင်းသွားကစားပြီးတော့3ဂိုးမရှိနဲ့နိုင်ခဲ့တယ်။နောက်ဆုံးBrentford ကိုအဝေးကွင်းသွားကစားပြီးတော့2ဂိုးမရှိဆိုတဲ့ရလဒ်နဲ့အနိုင်ရရှိခဲ့လို့ကျွန်တော်တို့လန်ဒန်အသင်းတွေနဲ့တွေ့ဆုံတဲ့လက်ရှိအချိန်ထိတွေ့ဆုံခဲ့မှုတွေမှာတော့အသာစီးရရှိထားတာပဲဖြစ်တယ်။တစ်ဖက်မှာလည်း Chelsea အသင်းတွေနဲ့လက်ရှိ10ပွဲကစားပြီးတဲ့အချိန်မှာတော့နောက်တန်းကစားသမားတွေစီကနေပဲသွင်းကို8ဂိုးထိရရှိထားတာပဲဖြစ်ပါတယ်။တကယ်ကိုကျွန်တော်တို့အသင်းတွေနဲ့စံချိန်တွေကတော့ကောင်းနေတယ်။နောက်တန်းကစားသမားတွေအနေနဲ့လည်းပွဲစဉ်8ပြီးတဲ့အချိန်မှာ8ဂိုးအထိသွင်းယူထားနိုင်တယ်ဆိုတဲ့မှတ်တမ်းရရှိထားတာပဲဖြစ်ပါတယ်။ဒါ့အပြင်ကျွန်တော်တို့လက်ရှိအချိန်ထိလည်းအဝေးကွင်းရှုံးပွဲမရှိသေးသလိုကျွန်တော်တို့ဂိုးပြတ်နိုင်ပွဲတွေကိုဖော်ဆောင်ထားတာဖြစ်ပါတယ်ဆိုတော့တော်တော်လေးတော့အားရစရာအနေထားလို့ပြောရမှာဖြစ်တယ် Chelsea အသင်းနေနဲ့ယာဒီအစ10ပွဲကစားပြီးတဲ့အချိန် Manchester City တသင်းနဲ့ကိုပဲကျွန်တော်ရှုံးနိမ့်ထားတယ်နာမည်ကြီး Liverpool အသင်းကိုတည်ကစားထားတယ်ပေါ့ဆိုတော့ဘာပဲပြောလက်ရှိ status တွေအရတော့ Chelsea အသင်းဟာအတိုင်းအတာတစ်ခုထိလက်ရှိ Champion ပြေးလမ်းကြောင်းပေါ်မှာရှိနေတယ်လက်ရှိအချိန်ထိလည်းရမှတ်16မှတ်နဲ့အဆင့်1နေရာမှာရပ်တည်ထားနိုင်တယ်ဆိုတော့နောက်လာမယ့်ပွဲစဉ်တွေမှာပဲဆက်လက်ပြီးတော့မျိုးပုံစံကောင်းတွေကိုဆက်လက်ထိန်းသိမ်းသွားနိုင်ဖို့အတွက်ပဲမျှော်လင့်ရမှာဖြစ်တယ်ဆိုတော့ဒီဟာဒီအဓိကကျွန်တော်တို့ရဲ့ရည်မှန်းချက်ဖြစ်တဲ့ Premier League ကိုစိန်ခေါ်နိုင်ဖို့အတွက်တော့ Chelsea အသင်းဟာလမ်းကြောင်းမှန်ပေါ်မှာရှောက်လန်းနေတယ်လို့ပဲကျွန်တော်အနေနဲ့ပြောရမှာပဲဖြစ်ပါတယ်ခင်ဗျာဆိုတော့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မင်းညကBrentford အသင်းနဲ့ရှင်ပြိုင်ကစားခဲ့တဲ့အချိန် Sky Sport ရဲ့ဖော်ပြချက်အရ Brentford အသင်းရဲ့ manager ဖြစ်သူ Thomas Frank ကတော့မနေ့က Chelsea အသင်းဟာအနိုင်ရလက်နဲ့ထိုက်တိုင်ခဲ့တယ်ဆိုပြီးတော့ပြောကြားခဲ့တာပဲဖြစ်တယ်ပထမပိုင်းကနေပြီးတော့ဒုတိယပိုင်း65မိနစ်လောက်ထိ Chelsea အသင်းဟာသူတို့အသင်းကိုကောင်းကောင်း dominate လုပ်နိုင်တယ်ပွဲကိုလွှမ်းမိုးပြီးကစားနိုင်တယ်ဒါပေမဲ့သူတို့အသင်းဟာဒုတိယပိုင်းမှာပုံစံကောင်းတွေကိုပြသနိုင်ခဲ့တယ်ဒီပွဲကိုပြန်ကစားခွင့်ရမယ်ဆိုလို့ရှိရင်တော့တေချာပေါက်သူတို့အနေနဲ့ Chelsea အသင်းကိုအနိုင်ယူနိုင်ပါလိမ့်မယ်ဆိုပြီးတော့ပြောကြားခဲ့တာပဲဖြစ်ပါတယ်Thomas Frank ကတော့ Chelsea အသင်းဟာတကယ်ကို Champion အသင်းတစ်သင်းဖြစ်တယ်ဥရောပ Champion အသင်းကိုသူတို့အနေနဲ့ chance တွေ9ချိန်လောက်ထိဖန်တီးခဲ့ပြီးတော့ဂိုးရနိုင်မဲ့ချင်းချောက်မှုတွေအကြိမ်ကြိမ်ပြုလုပ်နိုင်ခဲ့တယ်ဒါပေမဲ့Thomas Frank ကတော့မနေ့ကပွဲစဉ်မှာဆိုလို့ရှိရင်သူယုံကြည်ထားတာကအသင်းကောင်းတစ်သင်းဖြစ်ဖို့ fantastic ဖြစ်တဲ့အသင်းတစ်သင်းဖြစ်ဖို့ဆိုလို့ရှိရင်နံပါတ်9 player နဲ့ဂိုးသမားတွေဟာထူးချွန်ရမယ်ပေါ့မနေ့ကတော့သူတို့ဟာလူကာကူကိုကောင်းကောင်းထိန်းချုပ်ထားနိုင်ခဲ့တယ်။သို့ပေမဲ့ Chelsea အသင်းရဲ့ဂိုးသမားဖြစ်သူ Edouard Mendy ဟာမင်းညကပွဲစဉ်မှာတကယ်ကိုလက်စွမ်းပြသခဲ့ပြီးတော့ fantastic goalkeeper ဖြစ်ခဲ့တယ်။သူ့အနေနဲ့တော်တော်လေးစိတ်ရှုပ်ရတယ်ပေါ့ဗျာ။ Mendy ကိုလည်းသူ့အနေနဲ့ချီးကျူးသလိုတစ်ဖက်မှာလည်း Mendy ရဲ့လက်စွမ်းတွေဟာသူ့အတွက်တော့တကယ်ကိုကောင်းကိုက်စရာဖြစ်ခဲ့တယ်ဆိုပြီးပြောကြားခဲ့တာပါ။ Brentford အသင်းအနေနဲ့တကယ်ကိုပွဲပြီးကန်နီးလေChelsea အသင်းကိုdominate လုပ်နိုင်လေ dominate လုပ်တာတော့မှbox တဲကိုခဏဝင်ပြီးတော့ဂိုးပေါက်ချင်းချောက်မှုတွေကိုအကြိမ်ကြိမ်ပြုလုပ်နိုင်ခဲ့သလိုတစ်ဖက်က Edouard Mendy ကလည်း Brentford အသင်းရဲ့အကြိမ်ကြိမ်ချင်းချောက်မှုတွေကိုသူ့ရဲ့မှော်ဝင်လက်စွမ်းတွေနဲ့ကျွန်တော်တင်စားသလိုပဲရေပွဲကြီးကတော့အကောင်းဆုံးကာကွယ်သွားနိုင်ခဲ့တာဖြစ်လို့ Thomas Frank ကတော့ချီးကျူးသွားခဲ့တာဖြစ်ပါတယ်ဒါပေမဲ့သူတို့ကိုနောက်တစ်ကြိမ်ပြန်ကစားခွင့်ပေးမယ်ဆိုလို့ရှိရင်တော့သူတို့ဟာမနေ့ကပွဲစဉ်မှာ Chelsea အသင်းကိုတေချာပေါက်အနိုင်ရပါလိမ့်မယ်ဆိုပြီးတော့ပြောကြားခဲ့တာပဲဖြစ်ပါတယ်ဆိုတော့မနေ့က Brentford ကိုလည်းကျွန်တော်အနေနဲ့တကယ်ကိုချီးကျူးရမှာဗျတကယ်လဲကျွန်တော်တို့အတွက်ဒီယာဒီမှာတော်တော်လေးချင်းချောက်ခံတာလီဗာပူးအသင်းနဲ့ပွဲတောင်အဲ့လောက်မဆိုးဘူးဗျဒုတိယပိုင်း Brentford ရဲ့ကစားပုံဟာကျွန်တော်တို့အတွက်တကယ်ကိုရင်ခုန်
စိတ်လှုပ်ရှားခဲ့ရတာဖြစ်တယ်။ Thomas Frank ကိုယ်တိုင်လည်းဒီဟာဒီ Chelsea အသင်းနဲ့ကစားခဲ့တဲ့ပွဲစဉ်ဟာဒါသူတို့အတွက်ဒါ create ပို့ပြီးတော့ဒါ Liverpool တို့ကစားခဲ့တဲ့ပွဲစဉ်တွေထက်ပို့ပြီးတော့သူတို့ဟာ chance creator လုပ်နိုင်ခဲ့တယ်ဆိုပြီးတော့ပြောကြားခဲ့တယ်ပေါ့နော်ဆိုတော့ဒါပေမဲ့လည်းဒါသူတို့ဟာဒါအနိုင်မရရှိခဲ့ဘူးပေါ့မန်ဒီရဲ့လက်စွမ်းနေကြောင်းပေါ့တစ်ဖက်မှာလည်း Thomas Tuchel ကကျွန်တော်တို့ဒါ65မိနစ်ကနေမိနစ်80လောက်ထိ Chelsea အသင်းဟာပွဲကိုထိန်းချုပ်ထားနိုင်ပေမဲ့ကျန်တဲ့မိနစ်20ဟာတော့ဒါ lucky ကြောင့်သာလင်ဒါကံကောင်းလို့သူတို့အနေနဲ့အနိုင်ရရှိခဲ့တာဖြစ်တယ်ဆိုပြီးတော့ Thomas Tuchel လည်းဝန်ခံပြောကြားသွားခဲ့တာဖြစ်တယ်တစ်ဖက်မှာလည်းသူတို့အသင်းအနေနဲ့ဒါမိနစ်80နောက်ပိုင်းမှာ Brentford အသင်းကိုဂိုးတွေပြန်ပေးရဖို့နှိစက်ခဲ့တယ်ပေါ့သို့တော်လည်းဒါသူတို့ရဲ့ဂိုးသမားဖြစ်တဲ့ Adra Mandi ကလုံးဝဂိုးပေးဖို့အတွက်ခွင့်ပြုခဲ့ခြင်းမရှိဘဲနဲ့မနေ့က3မှတ်ကို Adra Mandi က save လုပ်ခဲ့တာဖြစ်တယ်ဆိုပြီးတော့ Thomas Tuchel က Adra Mandi ကိုဒါချီကျူးပြောကြားသွားခဲ့တာပဲဖြစ်ပါတယ်တကယ်ကို Adra Mandi ရဲ့လက်စွမ်းတွေဟာမနေ့ကပွဲစဉ်အနိုင်ရရှိဖို့အတွက်ဒါအခရာကျခဲ့တဲ့အချက်တွေကတစ်ချက်ဖြစ်တယ်Thomas Tuchel ပြောသလိုပဲကျွန်တော်တို့အတွက်အနိုင်3မှတ်ကို Adra Mandi ကဒါ save ပေးခဲ့တယ်လို့ကျွန်တော်အနေနဲ့ပြောလို့ရတာပဲဖြစ်ပါတယ်ခင်ဗျာဆိုတော့နောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်တော်တို့ဒီယာဒီရက်လက်ပိုင်းအရာဆိုးရွားနေတဲ့ဘန်လီအသင်းကကျွန်တော်အသင်းရဲ့ကွင်းလယ်ကစားသမားဖြစ်သူ Ross Barkley ကိုလာမယ့် January transfer window မှာအငှားနဲ့ခေါ်ယူနိုင်ဖို့အတွက် Chelsea အသင်းထံဆက်သွယ်မှုတွေပြုလုပ်နေတယ်ဆိုပြီး report တစ်ခုရဲ့ဖော်ပြချက်အရသိရတာပဲဖြစ်တယ်။ Chelsea အသင်းအနေနဲ့ပြီးခဲ့တဲ့နွေရာသီ transfer window မှာကတည်းက Barkley ကိုကျွန်တော်တို့အငှားချဖို့အတွက်ဒါပြုလုပ်ခဲ့ပေမဲ့နောက်ဆုံး deadline day မှာအဆင်မပြေဘဲနဲ့ Chelsea အသင်းမှာပဲဆက်ရှိနေတာဖြစ်တယ်။ဘန်လီအသင်းအနေနဲ့ပြီးခဲ့တဲ့နွေရာသီ transfer window မှာကတည်းက Barkley ကိုအငှားနဲ့ခေါ်ယူခြင်းနဲ့ဒါပေမဲ့သူတို့ကလစာကိုနည်းနည်းကတိကသက်လုပ်နေတာကြောင့် Chelsea အသင်းကဒါကျွန်တော်တို့ရောင်းချဖို့ဆိုတာတဲ့ဆေးလွတ်ဖို့ညှင်းဆန်ခဲ့တာပဲဖြစ်ပါတယ်ဆိုတော့လက်ရှိချိန်မှာတော့ဘန်လီအသင်းအနေနဲ့ Barkley ကိုလာမယ့် transfer window January မှာပြန်လည်ပြီးတော့အငှားနဲ့ခေါ်ယူနိုင်ဖို့အတွက် Chelsea အသင်းထံချိတ်ဆက်မှုတွေပြုလုပ်နေတယ်ဆိုပြီးသိရတာပဲဖြစ်ပါတယ်ဆိုတော့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ Fabrizio Romano ရဲ့ဖော်ပြချက်အရ Chelsea အသင်းဟာပြီးခဲ့တဲ့ transfer window မှာတုန်းကAC Milan အသင်းရဲ့ဂိုးသမားဖြစ်သူ Donnarumma ကိုအလွတ်နဲ့ခေါ်ယူနိုင်မဲ့အခွင့်အရေးတွေရရှိခဲ့တယ်လို့ဒါရေးသားထားတာပဲဖြစ်ပါတယ်။ Chelsea အသင်းအနေနဲ့ Donnarumma ကို free နဲ့ရရှိမဲ့အခွင့်အရေးတွေလက်မှတ်ထိုးခွင့်တွေရရှိခဲ့ပေမဲ့လက်ရှိ Chelsea အသင်းရဲ့ဂိုးသမားဖြစ်သူ Adra Mandi အပေါ်မှာ Chelsea အသင်းရဲ့ဘုတ်ဖွဲ့ဝင်တွေနဲ့အနေနဲ့ယုံကြည်မှုရှိတာကြောင့်မလို့ဒါ Donnarumma ကိုအသင်းထံမခေါ်ယူခဲ့ဘဲနဲ့ Adra Mandi ကိုအပေါ်မှာပဲဒါယုံကြည်မှုပေးခဲ့တယ်ဆိုပြီးတော့Fabrizio Romano ရဲ့ဖော်ပြချက်အရသိရတာပဲဖြစ်တယ်တကယ်လဲကျွန်တော်တို့ယုံကြည်မှုနဲ့ထိုက်တန်ကြောင်း Adra Mandi ကတော့လက်ရှိချိန်မှာသူ့ရဲ့လက်စွမ်းတွေနဲ့တက်တည်ပြနေခဲ့တာပဲဖြစ်ပါတယ်ဆိုတော့မနေ့ကပွဲရဲ့သူရဲကောင်းလို့တော့မှပြောလို့ရပါတယ်ဒါအပြင်ကျွန်တော်တို့မနေ့က Rudiger ရဲ့နေရာမှာကျွန်တော်တို့ပါဝင်ခွင့်ရခဲ့တဲ့မာလန်ဆာကလည်း Adra Mandi ဟာတကယ်ကို amazing ဖြစ်တဲ့ player တယောက်ဖြစ်တယ်ဆိုပြီးချီးကျူးခဲ့ပါတယ်။ဒါအပြင် Adra Mandi ဟာသူနဲ့တငယ်ချင်းဖြစ်တယ်လို့ training တွေမှာဆိုလို့ရှိရင်လည်း Adra Mandi ဟာအလုပ်စူးစမ်းတယ်။အဲ့လိုအလုပ်စူးစမ်းနေတာကိုလည်းသူ့အနေနဲ့နေ့တိုင်းမြင်တွေ့နေရတာကြောင့်မနေ့ကပြသခဲ့တဲ့ Adra Mandi ရဲ့လက်စွမ်းတွေပေါ်မှာသူ့အနေနဲ့ surprise မဖြစ်ဘူးဆိုပြီးတော့ချီးကျူးခဲ့တာပဲဖြစ်ပါတယ်။ဒါအပြင်ဒီလိုမျိုးသူတို့ရဲ့အနောက်မှာ amazing goalkeeper တယောက်ရှိတာဟာသူတို့အတွက်တော့အလွန်ကောင်းမွန်တဲ့အရာတစ်ခုဖြစ်တယ်ဆိုပြီးတော့ဒါမာလန်ဆာကတော့ပြောခဲ့တာပါကျွန်တော်ပြောသလိုပဲဗျခံစင်မှုတွေအနေနဲ့ Adra Mandi လိုဂိုးသမားမျိုးကသူတို့ရဲ့အနောက်မှာရှိနေတာဟာသူတို့အတွက်ဒါတော်တော်လေးယုံကြည်မှုကိုပို့ပြီးတော့ရှိစေနိုင်တယ်ပေါ့နော်ဆိုတော့မာလန်ဆာကလည်းဒါမင်းရဲ့နောက်မှာဒီလိုမျိုးgoalkeeper တယောက်ရှိနေတာဟာတကယ်ကို amazing ဖြစ်တယ်ဆိုပြီးတော့ဒါ interview မှာပြောကြားသွားခဲ့တာပါဒါအပြင်မနေ့ကသူနဲ့တွဲကစားခဲ့ရတဲ့နောက်ခံကစားသမား2ဦးဖြစ်တဲ့ Chalobah နဲ့ Christensen တို့နဲ့ပတ်သက်ပြီးတော့လဲမာလန်ဆာကတော့သူ့အနေနဲ့ဒီ Christensen နဲ့ Chalobah တို့နဲ့အတူတွဲကစားဖို့အတွက်တကယ်ကိုလွယ်ကူခဲ့တယ်လို့ပြောကြားခဲ့တာပါဘာကြောင့်လဲဆိုတော့Christensen ရော Chalobah ရောဟာအသင်းနိုင်ဖို့အတွက်အမြဲတမ်းကူညီပေးခြင်းနေကြတဲ့ကစားသမားတွေဖြစ်တဲ့စိတ်အားထက်သန်နေတဲ့ကစားသမားတွေဖြစ်တာကြောင့်သူ့အနေနဲ့အများကြီးမခက်ခဲခဲ့ဘူးဆိုပြီးပြောကြားခဲ့တာပါတကယ်ကိုဒီ player တွေဟာသူ့အတွက်အရေးပါပြီးတော့ဒါမြန်အထိုင်ကျဖို့အတွက်ဒီကစားသမား2ယောက်ဟာသူ့အတွက်တော့အကူအညီတွေအများကြီးဖြစ်စေတယ်ဆိုပြီးပြောကြားခဲ့တာပါမနေ့ကကျွန်တော်တို့အနေနဲ့ Thiago Silva ရော Rudiger ရောအကြောင်းကြောင့်မပါဝင်နိုင်တဲ့အချိန် Chelsea ရဲ့နောက်တန်းပေါ်မှာစိုးရိမ်မှုရှိကြပေမဲ့ Christensen နဲ့အတူဒီကစားသမားလေး2ယောက်ဟာ Chelsea ရဲ့နောက်တန်းကိုကောင်းကောင်းဦးဆောင်သွားနိုင်ခဲ့တာပဲဖြစ်ပါတယ်တကယ်ကို Christensen အနေနဲ့လည်းမနေ့ကဘာပြောသူက senior တယောက်ပေါ့ဗျာကစားနိုင်ခဲ့တယ်လို့ Chalobah နဲ့မာလန်ဆာတို့ရဲ့လှင်မြန်မှုနဲ့ပါနတ်မှုတွေဟာလည်းမနေ့ကပွဲစဉ်မှာ
ဒါ Brentford ရဲ့တိုက်စစ်တွေကိုထိန်းချုပ်တဲ့နေရာမှာတကယ်ကိုအရေးပါခဲ့တာပဲဖြစ်တယ်ဒါမာလန်ဆာဆိုလို့ရှင်လဲဒါဘူမိုကိုကောင်းကောင်းထိန်းချုပ်နိုင်ပြီးတော့ချလဘာဆိုလို့ရှိရင်လည်း Ivan Toney ကိုအကောင်းဆုံးထိန်းချုပ်သွားတာပေါ့နောက်က Crystal Sun ကလည်းဒါသူ့ရဲ့ထုံးစံတိုင်းတကယ်ကိုငြိမ်ငြိမ်ပဲဒါပွဲကိုဒါကစားသွားတာဟိုကြည့်ရင် Chelsea အသင်းရဲ့နောက်တန်းဟာတော့ကျွန်တော်တို့ဒါကောင်းမွန်နေသေးပဲဖြစ်တယ်ဆိုတော့ Rudiger အနေနဲ့တောင်မှပြန်ပြီးစဉ်းစားမယ်အချက်တွေရှိတယ်ပေါ့နော်သူနောက်မှာကစားမဲ့မာလန်ဆာဟာမနေ့ကဒါခြေစွမ်းတွေအရကျွန်တော်တို့ Chelsea ပရိသတ်တွေကိုနှစ်ချိုက်စေခဲ့တယ်ပွဲထွက်ခွင့်နဲ့ထိုက်တန်ကြောင်းသူ့ရဲ့ခြေစွမ်းတွေကပြသနိုင်ခဲ့တယ်မာလန်ဆာကိုယ်တိုင်လည်းသူဟာဒီအခွင့်အရေးကိုရဖို့အတွက်စောင့်ဆိုင်းနေခဲ့ရတာကြာပြီပေါ့နော်ဆိုတော့မနေ့ကသူ့အနေနဲ့clean sheet လည်းရခဲ့တယ်ဆိုတော့ခြေစွမ်းတွေအရလည်းတကယ်ကို brilliant ဖြစ်တယ်ဆိုတော့နောက်တန်း3ယောက်စလုံးတကယ်ကောင်းခဲ့တာပဲဖြစ်ပါတယ်ခင်ဗျာဆိုတော့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မနေ့ညကဒါကွင်းလယ်မှာဒါဒီယာဒီ game by game တိုးတက်လာတဲ့ Robin Loftus-Cheek နဲ့ပတ်သက်ပြီးတော့ဒါ Thomas Tuchel ကတော့ Ruben ရဲ့ performance နဲ့ပတ်သက်ပြီးသူ့အနေနဲ့အလွန်ပျော်ရွှင်နေတယ် Ruben ဟာဆိုလို့ရှိရင်သူ့ရဲ့ movement တွေပေါ့ဒါသူ့အနေနဲ့ pressure တွေအများကြီးရှိတယ်ဗျာသူ့ကိုအထူးသဖြင့် Chelsea ပရိသတ်တွေကအများကြီးမျှော်လင့်ထားကြတာပေါ့နော်ဒီအနေထားမှာသူဟာအဲ့ဒီ pressure တွေအောက်ကနေလွတ်ထွက်ဖို့အတွက်သူ့ရဲ့ခြေစွမ်းတွေနဲ့ရုံထွက်နေတာဟာတကယ်ကိုသူ့အတွက်တော့ပျော်ရွှင်စရာဖြစ်တယ်ဆိုပြီးပြောကြားခဲ့တာပါမိနစ်80ထိဒါမနေ့ကပွဲစဉ်မှာ Robin Loftus-Cheek ဟာ strong ဖြစ်ခဲ့ပြီးတော့ Thomas Tuchel ကတော့သူဟာတကယ်ကိုမနေ့ကပွဲစဉ်မှာအရေးပါတဲ့ကစားသမားတွေကတယောက်ဖြစ်တယ်ဆိုပြီးချီးကျူးသွားခဲ့ပါတယ်ဒါအပြင်သူဟာ Loftus-Cheek ဟာဆိုလို့ရှိရင်ဘောလုံးနဲ့အတူရှိနေစဉ်မှာလည်းတကယ်ကို strong ဖြစ်တယ်လို့ဘောလုံးဆုံးရှုံးသွားတဲ့အခါတွေမှာလည်းကြိုးကြိုးစားစားနဲ့အလုံးလုံးတက်တဲ့ကစားသမားတယောက်ဖြစ်တယ်ဆိုပြီးတော့ Thomas Tuchel ကတော့ချီးကျူးသွားခဲ့တာပဲဖြစ်တယ်ဆိုတော့ Tuchel ရဲ့လက်အောက်မှာနောက်ထပ်ကျွန်တော်တို့ကျယ်ပွင့်တပွင့်ကတော့ကွင်းလယ်မှာပြန်ပြီးထွန်းလင်းနေတာပဲဖြစ်တယ်ကျွန်တော်တို့ရဲ့ Loftus-Cheek ကိုအများကြီးမျှော်လင့်ထားတယ်ဒါပေမဲ့ပြီးခဲ့တဲ့ရာသီတွေမှာသူ့အနေနဲ့ရုန်းကန်ရတယ်အခု game by game သူ့ရဲ့ခြေစွမ်းတွေကအများကြီးတိုးတက်လာခဲ့တာပဲဖြစ်တယ်ဒါအပြင် Thomas Tuchel ကတော့Loftus-Cheek ကဒီရာသီမှာ national duty လည်းမရှိတာကြောင့်သူတို့နဲ့ training ပို့လို့ဖြစ်တယ်ဆိုတော့ဒီလိုမျိုး player တွေအတွက်သူဟာ option တွေအများကြီးလုပ်ဖို့ရှိတယ်ပေါ့ဒါအပြင်လက်ရှိသူပြသနေတဲ့ခြေစွမ်းတွေအရဒီ Thomas Tuchel ကတော့လွန်ကျင်တတ်တယ်သူတို့အနေနဲ့ Loftus-Cheek ကိုဒီပုံစံတိုင်းပဲဒါ game by game တိုးတက်သွားဖို့အတွက်မျှော်လင့်နေပြီးတော့ဒီပုံစံတိုင်းကိုထပ်ပြီးတော့ထိန်းသွားနိုင်လိမ့်မယ်လို့အတွက်သူတို့လည်းကူညီပေးသွားမှာဖြစ်တယ်ဆိုပြီးတော့ပြောကြားခဲ့တာပဲဖြစ်ပါတယ်လက်ရှိချိန်မှာ Robin Loftus-Cheek ဟာတကယ်ကို good shape ရနေတဲ့ player တယောက်ဖြစ်တယ်ဆိုပြီးတော့ဒါ Thomas Tuchel ကတော့ဒါပြောကြားသွားခဲ့တာပဲဖြစ်ပါတယ်ဆိုတော့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကျွန်တော်တို့ Chelsea အသင်းကအငှားချထားတဲ့ကစားသမားလေးတယောက်ဖြစ်တဲ့ Billy Gilmour ပေါ့ Norwich City အသင်းထံအငှားချထားတဲ့ချိန် Marina ကတော့လာမယ့် January transfer window မှာ Billy Gilmour ကို Chelsea အသင်းထံပြန်လဲခေါ်ယူဖို့အတွက်စဉ်းစားမှုတွေပြုလုပ်နေတယ်ဆိုပြီးသိရတာပဲဖြစ်တယ်အဓိကတော့ပြီးခဲ့တဲ့ interview မှာ Norwich ရဲ့ဒါနီးပြဖြစ်သူ Daniel Farke ရဲ့စကားတွေအရဒါသူတို့ရဲ့ကစားသမားဟာ Norwich အသင်းမှာအများကြီးတိုးတက်ဖို့လမ်းမမြင်ဘူးပေါ့ဆိုတော့တကယ်လဲ Norway ဟာသူတို့ရဲ့အသင်းလိုက်ကိုရုန်းကန်တယ်မနေ့ကတော့ Brighton နဲ့ကစားသွားတာတော့မစိုးဘူးဒါပေမဲ့ဒီဟာဒီသူတို့ရဲ့ form ဟာတော်တော်လေးယိုယွင်းနေတယ်ပေါ့တက်လာတဲ့အသင်းတွေထဲမှာအဆိုးရွားဆုံးအနေအထားမျိုးဖြစ်နေတာကြောင့် Marina အနေနဲ့ Billy Gilmour ရဲ့ခြေစွမ်းတွေဟာ Norway အသင်းမှာအများကြီးမျှော်လင့်လို့မရဘူးပေါ့ကောင်းလာဖို့အတွက်ဒါကြောင့်မလို့ဒါ Chelsea အသင်းထံပြန်လဲခေါ်ယူဖို့အတွက်ပြစ်မှတ်ထားပြန်ပြီးစဉ်းစားနေတယ်ဆိုပြီးတော့ဒါဖော်ပြခဲ့တာပဲဖြစ်ပါတယ်ကျွန်တော်လည်းခဏခဏပြောသလိုပဲဗျ Crystal Palace ကိုအငှားနဲ့ထွက်သွားတဲ့ Conor Gallagher ကမှအများကြီး Billy Gilmour ထက်ကန်ကောင်းသွားတယ်လို့ပြောရမှာဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့တွေ Billy Gilmour ကိုလာမဲ့ဒါ January transfer window မှာ Chelsea ဂျာစီနဲ့လည်းပြန်မြင်ရကောင်းမြင်ရနိုင်တာပဲဖြစ်ပါတယ်ဆိုတော့ဒါတွေကတော့နောက်ဆုံးရရှိထားတဲ့ဒီကနေ့ညနေခင်းအတွက် Chelsea သတင်းတွေကိုစူးစီးဖော်ပြပေးခဲ့တာပဲဖြစ်ပါတယ်ပရိသတ်တွေအားလုံးကျေနပ်အားရလိမ့်မယ်လို့မျှော်လင့်ပါတယ်ဗျဆိုတော့မနေ့ကပွဲစဉ်ပေါ်မှာရောပရိသတ်တွေဘယ်လိုအမြင်တွေရှိကြလဲတကယ်ကျွန်တော်တို့ရဲ့လိုအပ်ချက်တွေအများကြီးရှိခဲ့တယ်ဆိုပေမဲ့ဒါတကယ်ကိုလည်းတူးချင်းကစားပုံအရတော့ကျွန်တော်တို့အများကြီးကျေနပ်ခဲ့ရတဲ့ဒီအတိုင်းအတာတွေအများကြီးရှိတယ်ပေါ့နော်တယောက်ချင်းအရာခုနပြောလို့မာလန်ဆာတို့ချာလဘာတို့ Loftus-Cheek တို့ကောင်းပါတယ်တယောက်ချင်း skill ရတော့ဘာပဲပြောအတိုင်းအတာတူကောင်းတယ်လူကာကူကတော့ဒီ Thomas Tuchel ပြောလို့ပဲနည်းနည်းလေးမောပန်းနေတဲ့ပုံစံတော့ရှိတယ်ပေါ့နော်ဆိုတော့တိုက်စစ်ကတော့နည်းနည်းလေးကျွန်တော်တို့မနေ့ကပွဲမှာနည်းနည်းတော့ဖောင်အောက်တယ်ပေါ့ဆိုတော့ဒါတွေကတော့နောက်ဆုံးရရှိတဲ့ Chelsea သတင်းတွေပါခင်ဗျာအဆုံးထိကြည့်ရှုပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကိုယ့်ရဲ့ဒါအမြင်တွေရှိလို့ရှိရင်လည်း comment မှာရေးသားခဲ့လို့ရပါတယ်နောက်ဗီဒီယိုမှာပြန်တွေ့ပါမယ်ကြိုက်နေတဲ့ဆိုလို့ရှိရင်လည်း share သွားပေးဖို့မမေ့ပါနဲ့ခင်ဗျ see you next video ပါခင်ဗျာ